ဒီနောက်ဆုံးဒီ2020အကုန်ထိပေါ့အခုချိန်ထိကတော့ဟိုသူချာဒီအမှုနဲ့ပတ်သက်ပြီးမှအမန်တရားရှာဖွေတဲ့လုပ်ငန်းကဒီ ယူအားထဲမှာကြတော့လေဒီစစ်တပ်ကနေဟိုတရားစွဲဆိုထားတဲ့လူနှစ်ယောက်ရှိတယ်တရားစွဲဆိုထားတဲ့ဆိုတော့သူတို့မတင်ကြတဲ့လူနှစ်ယောက်ပေါ့အဲ့ဒါအဲ့ဒီထဲကကလေးတွေပဲယူအားထဲကကလေးနှစ်ယောက်ပေါ့နော်အဲ့ယူအားထဲကကလေးနှစ်ယောက်ကအခုသူတို့မိသားစုတွေကိုစစ်တပ်ကဟိုခဏခဏရောက်လာတော့လာမေးတဲ့ကိစ္စခဏခဏဖြစ်တယ်ဆိုတော့သူတို့ကလည်းမခံနိုင်ဘူးမိသားစုအလိုက်ကိုကလည်းအဲ့မိသားစုနှစ်ခုက
အားကြောင့်လည်းပါတယ်ပြီးလို့ရှင်အဲ့ဒီထောက်တော့ရှောက်ပေါ့စစ်သားတွေကအဝန်ထွက်ကတော့တောက်ရှောက်ရှိနေတော့မယ်ကချင်နစ်ချင်းခရိုင်အဖွဲ့ချုပ် จาบิเม่เลยดีเนี่ยเฉิงที่တော့အမှုမှမပေါ်ပေါက်သေးတယ်လို့ကျွလွန်သူတွေကလည်းလွတ်မြောက်နေစေပါဒီကနေ့အချိန်ထိအမှုမှမဖော်ထုတ်နိုင်သေးတဲ့အဓိကအကြောင်းရင်းတွေနဲ့ပတ်သက်ပြီးတော့လည်းအခုလိုမျိုးဆက်ပြောပြကြပါတယ်ဒီကတော့ကျမတို့ဒီဘယ်လိုပြောမလဲစုံစမ်းစစ်ဆေးတွေဟာလွတ်လပ်လပ်မရှိရလဲတခုပေါ့နော်ပြီးလို့ရှိရင်ကျမတို့ရဲ့ဒီအစိုးရပေါ့နော်အခုလက်ရှိလည်းပြန်ပြီးအာဏာလွှဲယူ
ဟုတ်ကဲ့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 
ဒီကလုံနိုင်စွမ်းရှိတဲ့လူတွေကတအားမပြောဘူးတအားလှုပ်ဆောင်ဖို့အတွက်လည်းတော့အမပေးဘောနော်ပြီးလို့ရှိရင်နောက်တစ်ခုကတော့ဒီနိုင်ငံတကာအဖွဲ့အစည်းတွေကိုလည်းသူတို့ကဝန်ခွင့်မပြုဘူးအဲဒါမျိုးတွေကကျမတို့ဒီအမှန်တရားရှာဖွေမှုမှာအဟန့်တားအများကြီးဖြစ်တယ်သူတို့ရဲ့ဘယ်လိုပြောမလဲစူးစမ်းသူတို့ပါဝင်လှုပ်ဆောင်တဲ့အခမ်းကဏ္ဍမရှိတာကကျမတို့အတွက်ကအများကြီးခက်ခဲရှိရဲ့ပေါ့နော်
be terrible now. Queen two yet Queen two can oh, Ludanza the yellow beat her or oh, Emma Joe, Madame Lomia, a chain in Riga, Tao, Atika, a handa, I rapid the tomorrow statement to management to take terrible or the township constitution guard, the Amanda Portobo, the Atika, a handa pitesore, how let's not take her up to the Muma, my boy, are it, Tatana or tomorrow Nangama, the outreach so move machine. Now the quarrel, the A pin nine song tomorrow, don't touch him a solution. Every a kin chip water, gonka, yuaga, piaja, winde, gani, biroma, siaman, oo, need a niane, nika song, kaitia, winjama, she need it, the damador daddy bought, dust, shitty yama, bedroom, dust can la charabo, drawer, a nika song chate, sore kajaro, throw go, throw see wood, tomorrow, sisay boyan, dre, tomorrow, bama, majake, boos, red dream jar, every kajaro. ပါရှိလဲဆိုကျွန်တော်တို့မြန်မာနိုင်ငံမှာတမတော်သားဒီကနေပြီးတော့မှကျူးလွန်တဲ့အမှုတွေကလည်းကျွန်တော်တို့ဟိုအထူးသဖြင့်ကျွန်တော်တို့ကချင်အမျိုးသမီးတွေကဒီနေ့ထိတရားမျှတမှုမရအောင်ဆိုတဲ့အခါမှာဒီစစ်ဆေးခွင့်ကလည်းမရခဲ့ဘူးပေါ့နော်တမတော်သားတွေအဲ့ဒီနိကမှာရှိနေတဲ့တမတော်သားတွေစစ်ဆေးခွင့်ကလည်းမရခဲ့ဘူးဆိုတဲ့အခါကျတော့ဒါကျွန်တော်တို့ကတန်တရားတွေကအများကြီးရှိတယ်ပေါ့နော်အဲ့ဒါက
ဒီဥပဒေတွေကိုသူတို့ကြိုက်တယ်လို့ချဲ့လဲပြီးတော့မှအဲ့ဒီဥပဒေတွေအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေတွေအဲ့ဒါတွေရဲ့ဘောင်တရားနေပြီးတော့သူတို့ချဲ့လဲပြီးတော့မှနေရတဲ့အခါကျတော့ကဲဒီနေ့အထိတရားမြတ်တော်မှမရဘူးလို့ကျွန်တော်တို့ကသုံးသပ်လို့ရတာပေါ့ အမှုမှန်ပေါ်ပေါက်ရေးအတွက်တက်မလို့နဲ့အစိုးရတို့အနေနဲ့တာဝန်ယူဖြည့်ရှင်းဆောင်ရွက်ပေးဖို့လဲကချင်အရက်ဖက်အဖွဲ့စည်း 40 ကျော်ကတောင်းဆိုထားပါတယ်အဓိကတော့စစ်တပ်ကဟို
တကယ်လေအဲနိုင်ငံတစ်ခုရဲ့အာကိုရတဲ့ဟိုအခန့်ကဏ္ဍမှာရှိရဲ့စက်သက်တွေဖြစ်တယ်ပေါ့နော်ဖွဲ့စည်းတစ်ခုဖြစ်တယ်ပေါ့အရေးကြီးရဲ့အခန့်ကဏ္ဍဖြစ်တယ်ဆိုတော့တို့ကဟိုစုံစမ်းစစ်ဆေးမှုကိုလက်ခံတယ်စုံစမ်းစစ်ဆေးမှုလုပ်ဖို့အတွက်ကိုဟိုစိတ်ဆန္ဒရှိရဲ့ဆိုရင်ကျမတို့ကဒီအမှုအတွက်အမှုမှန်ဖော်ထုတ်ဖို့အတွက်ကိုဘယ်လိုပြောမလဲ ထဲမှာဒီစစ်တဲ့အတွက်ကြောင့်မလို့ဒီဟာတွေဖြစ်တယ်ဒါပေမဲ့ဒီမှာရှိတဲ့ဒီမှာအဲ့ဖြစ်တဲ့အတော်တွင်းမှာရှိတဲ့စစ်တပ်ကနေဒါကိုစုံစမ်းစစ်ဆေးခွင့်မပြုတ်ဘူးဆိုတာကကျမတို့ရဲ့ဒီအမှုမှန်ဖော်ထုတ်ရေးမှာအဟန့်တာဖြစ်စေတယ်ဟိုဘယ်မှာတက်တယ်ယူရမလဲဘယ်သူစီကလဲဆိုတဲ့ဟာမှာကျမတို့ကအခက်အခဲများရှိတယ်ဆိုတော့ကျမတို့ယုံကြည်အားကိုးရတဲ့စစ်တပ်အနေနဲ့ ဒါကိုဟိုတာဝန်ယူဖြည့်ရှင်းကူတယ်ဆိုရင်တော့ဒီအမှုမှန်ဖြစ်ဖော်ထုတ်ဖို့အတွက်ကအများကြီးအထောက်အကူဖြစ်တယ်ဟိုဖော်ထုတ်လာနိုင်စရာအကြောင်းရင်းလည်းအများကြီးရှိရေပေါ့နော်အဲအကြောင်းမလို့ကျမတို့ကအဓိကသူတို့ရဲ့ဟိုဘယ်လိုပြောမလဲပူပေါင်းပေါ့ဖို့ကအရေးကြီးရေဆိုတာကိုလည်းကျမတို့အဓိကဟိုဖော်ပြထားဖြစ်တယ်ပေါ့ဆရာမနှစ်ယောက်ရဲ့နှစ်ပတ်သက်ပြီးတော့မှအမှုမှန်ပေါ်ပေါက်ရေ
Jamaro, Paduri, Tonsu, Tama Uzonga, Tamado, Dari, eh, Pippa Winchema, she read Dreamolo, Tamado, and Ninele, a woman, Paw Paw Puyan, Bambo Piba, Lo, Jamaro, Tonsu Chine, Babi, Ning and Doye, Lung Jong Yu, be it. ဒီတပ်ဖွဲ့ကြီးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့ဒါကုညီပေးပါလို့ကျမတို့တောင်းဆိုချင်တယ်နောက်တစ်ခွာတော့လက်ရှိအစိုးရအနေပြီးတော့မှဒီတရားဥပဒေစိုးမိုးရေးကိုခိုင်ခိုင်မာမာပေါ့နော်ဖြောင်းဖြောင်းမာမာနဲ့လှုပ်ဆောင်တာလှုပ်လာဖို့ရန်အတွက်လက်ရှိအစိုးရကိုလည်းပဲအမှုမှန်ပေါ်ပေါက်ဖွင့်ရန်အတွက်တောင်းဆိုချင်တယ်အမှုမှန်ပေါ်ပေါက်ရေးဦးဆောင်နေတဲ့ကချင်မြစ်ချင်း
ဒီအမှုမှန်ပေါ်ပေါက်ရေးပေါ့နော်တရားမြတ်တမ်းမရရှိရေးဥဆိုပြီးတော့လှုပ်ဆောင်တဲ့ KBC မှာကော်မတီဖွဲ့ထားတယ်အဲ့ဒီကော်မတီအနေနဲ့ဆက်ပြီးလှုပ်ဆောင်မှုတွေမရှိဘဲနဲ့ရက်တန့်နေတာဟိုကျမတို့ကြားသိရတဲ့ခါကျအဲ့ကော်မတီမှာလည်းကျမတို့ကချင်ရှင့်နေကြီးတွေလည်းအများကြီးပါဝင်နေဆိုတော့အဲ့ဒီကော်မတီကလည်းဆက်ပြီးတော့မှဆက်လက်ပြီးတော့မှပေါ့နော်ဒီအမှုမှန်ပေါ်အောင်လှုပ်ဆောင
ဒီအထောက်အထားတွေရှိမယ်ပြီးတော့သူတို့ကနေကေဘီစီအန်နေတဆင့်တွိုင်းမှာဆီယမတ်တော်လောက်တာဖြစ်တဲ့အတွက်သူတို့မှာဒီအထောက်အထားတွေစစ်ချက်တွေပါတယ်အကုန်လုံးရဲစစ်ချက်တွေပါအကုန်ရှိလိမ့်မယ်ပေါ့နော်ဆိုတော့ KBC မြန်မာမျိုးနောင်နှံကျေးရွာကျော်ဘုံစုတောင်းတောင်မှာအခုလဆက်ကိုရနေ့ကပြုလုပ်တဲ့6နှစ်ပြည့်အထိမ်းအမှတ်ဝိပုချင်းအစီအစဉ်မှာ လူအခွင့်အရေးချိုးဖောက်ခံရရတဲ့ကမ္ဘာမှာရှိတဲ့လူသားတိုင်းများရဲ့အရေးဖြစ်ပါတယ်။၆နှစ်ဟာတကယ်တော့လွန်ခဲ့တဲ့မနေ့ကဖြစ်လို့ပါပဲ။ကျွန်တော်တကယ်တမ်းဆိုအခု၆နှစ်ရှိပါပြီ။တည်င်းတွေကလည်းကမ္ဘာတည်င်းတွေကနေစမြန်မာတည်င်းတွေအားလုံးကတရားခံပေါ်ပြီလားလို့အမြဲတမ်းမေးပါတယ်။ကျွန်တော်တို့ဖြေဖို့အဖြေမရှိခဲ့ပါဘူး။ဆိုတော့ ဒီလိုအဖြေမဖို့ထုတ်နိုင်တာဟာဆိုရင်ကျွန်တော်တို့ခေါင်းဆောင်ပိုင်းဦးဆောင်တဲ့လူတွေညံ့တယ်ဆိုရင်လည်းကျွန်တော်တို့ခံရမှာပါကျွန်တော်တို့မလုပ်မတတ်နိုင်တော့ပါဘူးဒါမဲ့အမှန်တရားဆိုတာရပ်တတ်မတော်ပါဘူးစက်ပြေမှရှင်တန်တော်မှဖြစ်ပါတယ်ဒါမဲ့တစ်ဖက်ကလည်းကျွန်တော်တို့အမှုမှန်ပေါ်ပေါက်ရေးအတွက်လည်းစူးစမ်းတဲ့လုပ်ငန်းတွေလည်းဆက်လက်ကျွန်တော်တို့လုပ်ဆောင်ပါတယ်မနေ့တော့
di malu dia cima, siapa lura ye emaga, di lo awmi siwi, di dia siwi, sudang siwi mabaca no bulu piokai barai. Soro, di ni karo cawni, jadi mac jono di dia sudang siwi, lu ni ya barai, jono le, toma barai.
Amuna Patabi, Palumu, Sella Los Santuame, Surago, Titi Tatama, Piona, Debi Me, Amuma, Popa, Ye Comedy, Nene, T. Amugo, Amuma, Popa, our Sella, Josa, Tuamelo, KBC, Ogataka, Piovare. Yamananga, Mapimu, Julun, Dure, Pitam, Pitin, Kinlo, Nemurigo, a song that Naye, Nanganagaya, P. A. Pemure, Yedigilo, and Nidalo, Amandia, Porto, Yego, a hand up, Pisside. Natam ship was Zibo, Chicken, Ubregule, Pin Simple, Lu, Adelo, Suja Bare, D. Mu Bawe, Padibaka, D. Daga, Lu Queen, Yi Chopa, Kaneamuri, Dra, a moment, Boba Ye, Diamia Damu Yashi Ye, Dra, Bari, Pin Simple, Lu, the less Uranet, but that Birole. Natam ship Ubde would draw a rope, Pime, so be Matala Rabati, so Yaro, Dabi me, or. Blue Biomle, the Natown ship, Ubrego, Bimpo, a dread, the Roga, Lutuia in Owlet, don't you a me, below shin the char, the body rio, the Roga, or Blue Biomle, a cuga, do a sit that go, a yinchinka de bones and mule, lope me, do a sit that peggo, do I like the bones and mule boom yare. So, Mina, I am bayare bones and mule to chinka de bones and so raw, or queen yega, machine the loop yare. Dabby me, a coo de tam tema, ဖြစ်နိုင်တော့ဒီတိုင်းဟင်းသားလန်တိုင်းဟင်းသားပါတီနဲ့တိုင်းဟင်းသားအဖွဲ့အစည်းတွေရဲ့ငင်းချိုင်းလမ်းကြောင်းကိုရဲ့အသုံးပြုရဲဆိုရင်တော့ဒီ2010ခုအကျွန်တော်တို့ကဟိုပြုတ်ပြင်ကြောင်းလေးမှုမကဘောတော့ဒါအစ်အစ်ရေးနိုင်တဲ့လမ်းကြောင်းလေးဖြစ်လာနိုင်တယ်ပေါ့နော်တရားရေးမှန်တိုင်ကတရားတူကြီးတွေပါပြီးပင်လျင်ပေါ့နော်ဒီလိုအရေးကိစ္စတွေဖြစ်လာပြီဆိုလို့ရှိရင်ပေါ့နော်သူတို့ကဒီ ငွေရေးကြေးဘက်ကိုရက်တီတာလို့ပြီးတော့ပို့ပြီးတော့အာဏာရှိတဲ့လူတွေဘက်ကိုရက်တီတာလို့သူတို့ကဒီငွေရေးကြေးဘာမှမပေးတော့လဲပဲဘာမှဒီကျူးလွန်သူကဘာမှလူဘာမှဒီအကောင်မဖြစ်တော့လဲပဲပေါ့နော်ပြောချင်တာဘာမှမဟုတ်တော့လဲပဲဒီဒီကျမတို့ရဲ့ဥပဒေပေါ့နော်ဥပဒေတွေကဒီတတ်မတော်သားတွေရဲ့ဒီ service act လို့ခေါ်တဲ့ဥပဒေရှိတယ်တတ်မတော်ရပြီးတော့တတ်မတော်သားတွေနဲ့ကျမတို့ဒီပြည်သူတွေနဲ့ဖြစ်တဲ့အမှုတွေဆိုလို့ရှိရင်တတ်မတော်ခုံရုံးမှာစစ်ဆေးရမယ်ဆိုတဲ့အဲ့ဒီဥပဒေတစ်ခုကိုလည်းပဲဖျက်ပွင့်ရအတွက်ကျမတို့တောင်းဆိုတယ်ဒီ policy မရှိတာလည်းအခက်အခဲဖြစ်တယ်အဓိကတော့ကျမတို့စီတော်မန်ပါဖြစ်တယ်ပေါ့နော်မြန်မာနိုင်ငံစီတော်မန်ပါဖြစ်တယ်စီတော်ရှေ့တိုးရပေါ်မှာဒီ CSO တွေထုတ်တဲ့ report တွေမှာဆိုတွေ့ရလိမ့်မယ်ပေါ့နော်ဒီမှာအမျိုးသမီးတွေကိုဟိုအခွင့်ရေးပေးထားတာတွေအများကြီးရှိရဲဒါပေမဲ့တကယ်လက်တွေ့လောက်ဆောင်တဲ့အချိန်မှာဟိုဖြည့်ရှင်းတဲ့အချိန်မှာကအမျိုးသားတွေဖြစ်နေတယ်ပြီးလို့ရှိရင်ကျမတို့ဒီအမျိုးသမ
machine อุบเดียรอไอ้กงลงกากวยเรอမျိုးသမီးအတွက်ကိုဒါတွေရှိရဆိုပေမဲ့တကယ်တကယ်လက်တွေ့မှာကြတော့ဘာရန်တရားမှမရှိဘူးဆိုတော့ဒါတွေကကျမတို့ဒီ 2015ဆိုတဲ့စစ်ပနိပခဆိုတဲ့စကလုံးကတလုံးမှမပါဘူးဆိုတော့အင်မာဂျင်စီတော့ပြန်ထည့်ထားပြန်တယ်ဆိုတော့ဒါမျိုးတွေကကျမတို့ဒီစစ်ပနိပခကြားထဲမှာဒုက္ခခံရတဲ့ကျွလွန်ချိုးခောက်ခံရတဲ့အမျိုးသမီးတွေရဲ့အခြေအနေကိုထင်ရှားမှုမဖြစ်ဘောနော် KBC ကစေနပ်ဝန်ထမ်းဆီယာမနှစ်ဦးကတော့ကချင်ပြည်နယ်မြစ်ကျနာမြို့ကနေရှမ်းပြည်နယ်မြောက်ပိုင်းငူဆယ်မြို့နယ်အတွင်းမှာရှိတဲ့ကောင်းခါကျေးရွာမှာ 2019ရနေ့ကမဒိန်ပြုကျင့်ပြီးတော့အသက်ခံခဲ့ရခြင်းဖြစ်ပါတယ်အမှုမှန်ပေါ်ပေါက်ရေးနေနာသူတွေအတွက်တရားမျှတမှုရရှိရေးနောက်နောက်ဒီလိုကိစ္စရက်တွေမကျွလွန်စေရေးတည်တံပေးခြင်းကင်းလွတ်နေသူတွေကိုအဆုံးသတ်နိုင်ဖို့အားလုံးပါဝင်တဲ့နိုင